အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ညရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီစနေနေ့ညက Premier League ကစိတ်ဝင်စားစရာပွဲကြီးပွဲကောင်းတွေကန်သွားတယ်အထူးသဖြင့်ပြည်သက်တွေကြားမှာပြောစရာတွေအများကြီးဖြစ်ခဲ့ပြီးအငင်းပွားပွဲရ controversial တွေလည်းဖြစ်ခဲ့ကြပါတယ် Brighton နဲ့ Manchester United ပွဲဆိုရင်မိနစ်90ပြည့်ပြီး final whistle မှုတ်သွားပေမဲ့ VAR ပြန်ကြည့်ပြီးတော့ Manchester United penalty နဲ့နိုင်သွားတယ်တချို့ကလည်းဘာကြောင့်မိနစ်90ပြည့်မှပနယ်တီပေးရတာလဲဘာညာနဲ့ငင်းပွားပွဲရနဲ့ဖြစ်သွားတယ်ဒါပေမဲ့ United အတွက်တော့ခက်ခဲနိုင်သွားခဲ့သလိုနီးပြဆိုရှာကတော့အဲ့ပွဲဟာသူတို့ကန်ကောင်းသွားခဲ့ကြောင်းနဲ့တိုင်းဖိခံနေရတဲ့ Manchester United ကသူတို့ခက်ခဲနိုင်ခဲ့တယ်လို့ဆိုခဲ့တာပါဒါအပြင်အဲ့ပွဲမှာ Manchester United ကခံစစ်အမှားတွေကိုအများကြီးရှိခဲ့တဲ့အထက်သူတို့ရဲ့အသင်းကောင်းဆောင်နောက်ခံလူ Harry Maguire အပါဝင်ခံစစ်ပိုင်းကအားနည်းမှုတွေရှိခဲ့တယ်ဒါပေမဲ့ဆိုရှာကတော့ဘာပြောလဲဆိုတော့ဒီနေ့နွေရာသီမှာသူတို့အနေနဲ့ခံစစ်မှုတယောက်ကိုထပ်မံခေါ်မှာမဟုတ်ဘူးသူ့ရဲ့ခံစစ်ကလုံလောက်တဲ့အရေးချင်းမျိုးရှိကြောင်းသူ့အနေနဲ့ခံစစ်မှုတွေကိုထပ်ဝယ်ရလောက်တဲ့အထိကလပ်သင်းဘက်ကလိုအပ်မှုမရှိဘူးလို့ဆိုခဲ့တာပါဆိုတော့ Lindelof ရဲ့တစ်ဖက်က Phil Jones ရဲ့ Harry Maguire ရဲ့နောက်ဆုံးတော့ဒီ Eric Bailly ရဲ့၄ယောက်နဲ့သူ့အနေနဲ့လုံလောက်တယ်လို့ဆိုပါတယ်တစ်ချိန်တည်းမှာပဲ Manchester United ကကစားမတစ်တွေကိုခေါ်ဖို့ကြိုးပမ်းနေတဲ့အချိန်သူတို့အသင်းကိုကစားမတစ်တွေခေါ်ဖို့အတွက် agent တွေကကစားမ15ယောက်ကိုလာပြီးဆက်ခဲ့ပြောချင်တာက Manchester United ကသွားရှာတာမဟုတ်ဘူး agent တွေက United ကိုငါတို့မှာဒီကစားသမားတွေရှိတယ်ဆိုပြီး agent တွေအများစုကလာပြီးတော့ကစားမ15ယောက်ထိလာဆက်ခဲ့တယ်လို့ဖော်ပြထားတယ်အဲ့ဒီထဲမှာတော့ United ကြိုက်တဲ့ကစားမတွေပါလားမပါလားတော့အတိအကျမသိပေမဲ့ The Sun ရဲ့ဖော်ပြချက်အရ Manchester United ကိုကစားမ15ယောက်လောက်ကို agent တွေကလာပြီးဆက်သွယ်ခဲ့ပြီးတော့ဝယ်မလားဆိုပြီးတော့ကန်လန့်ခဲ့တယ်တခါ Manchester United လိုပဲနောက်ထပ်အငင်းပွားပွဲရာတစ်ခုနဲ့တေးကြသွားတာက Chelsea ပါ Chelsea က West Brom ကို3ဂိုးပြတ်ရှုံးပြီးမှနောက်ကလိုက်ကစားရတာပါဆိုတော့အဲ့ပွဲမှာပြောစရာတစ်ခုရှိခဲ့တာက Chelsea ရဲ့တတိယဂိုးဟာ Kai Havertz လက်ထိသွားခဲ့ပေမဲ့ Premier League ကအသစ်ထုတ်ပြန်ထားတဲ့လက်ထိဘောဥပဒေအရအဲ့ဂိုးဟာပယ်ဖြတ်ခံခြင်းမရှိဘဲနဲ့ဒီထာမီအေဗန်ဟန်ရဲ့ဂိုးကိုဂိုးပေးလိုက်ရတယ်ဆိုတော့ Premier League ကပယ်ဖြတ်ခံခြင်းမရှိတဲ့အတွက်ဘာကြောင့်ပေးတာလဲဘာကြောင့်ဂိုးပေးရတာလဲဆိုတဲ့အကြောင်းတွေကိုတော့သိကြည့်ရင်ကျွန်တော်အနေနဲ့ Chelsea အသင်းဘာကြောင့်ဂိုးရသွားတယ်ဘာကြောင့်ဂိုးမဖြတ်ခံရလဲဆိုတဲ့အကြောင်းကိုဗီဒီယိုတက်လုပ်ထားတာရှိပါတယ်ကျွန်တော်တို့ရဲ့ဒီ UK Matchday ရဲ့ YouTube Channel မှာဝင်ရောက်ကြည့်ရှုနေပါတယ်ဒါအပြင် Manchester United ကအငင်းပွားပွဲရဖြစ်ရက်တွေနဲ့ဘာကြောင့် penalty ကန်ခွင့်ပေးခဲ့ပြီးတော့ VAR ဆုံးဖြတ်ပြီးတော့ဘာကြောင့်ပွဲပြီးမှအနိုင်ပေးခဲ့လဲဆိုတဲ့အကြောင်းတွေကိုပါကျွန်တော်တို့ဗီဒီယိုတက်လုပ်ထားတာရှိပါတယ်ပြည်သက်တွေနဲ့ဝင်ရောက်ကြည့်ရှုနိုင်ပါတယ်အဲ့ဘက်မှာ Chelsea ကတီးကျသွားခဲ့ပြီးတော့မှဖိုးတန်တမတ်ရခဲ့ပေမဲ့လမ်ဘတ်ကတော့အဲ့ပွဲပြီးမှဘာပြောလဲဆိုတော့သူ့ရဲ့ကစားမတွေရဲ့အမှားတွေကြောင့်ပေးလိုက်ရတဲ့ဂိုးတွေလို့သူပြောခဲ့ပါတယ်ဆိုတော့အဲ့ပွဲမှာအသင်းကောင်းဆောင်ဖြစ်ပွဲထွက်ကစားခွင့်ရတဲ့နောက်ခံလူ Thiago Silva ပေါ်36နှစ်အရွယ်ရှိတဲ့ Brazil နောက်ခံလူကြီးကသူ့ရဲ့အမှားကနေဒုတိယဂိုးပေးလိုက်ရတယ်။လမ်ဘတ်ကတော့ Thiago Silva ရဲ့အတွေ့အကြုံသူ့ရဲ့ကစားပုံနဲ့သူ့ရဲ့ခြေစွမ်းတွေဟာကလပ်သွင်းအတွက်များစွာအရေးပါမှာဖြစ်တယ်။ဟုတ်တယ်ပထမပွဲကသူ့အတွက်စိုးဝါတဲ့မှတ်တမ်းနေနဲ့ရင်ဆိုင်ခဲ့ရတယ်အဲ့ဒီအမှားအတွက်ကို Thiago Silva ကိုသူစကားပြောမယ်လို့ပြောထားပေမဲ့နောက်ပိုင်းမှာတော့ Thiago Silva ရှိကဒီတက်ပို fit ဖြစ်လာနိုင်တဲ့အနေအထားနဲ့သူ့ရှိကအများကြီးမျှော်လင့်လို့ရတယ်ဆိုပြီးတော့တင်းကောင်းဆောင်ဖြစ်ရွေးချယ်ထားတဲ့ Thiago Silva ဘက်ကကောက်ွယ်ပြောကြားသွားခဲ့တာပါဒီချိန်ထဲမှာ Chelsea ဟာလမ်ပတ်လိုချင်တဲ့ Declan Rice ကိုခေါ်ဖို့ကြိုးပမ်းနေရကအတွင်းသတင်းအနေအရ Declan Rice ကို Chelsea ကပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရပြီလို့ဖော်ပြထားပါတယ်ဒီလန်ဒန်မြို့ကအတွင်းသတင်းတွေရဲ့အဆိုအရ Chelsea ဘက်ကDeclan Rice ကို9နှစ်စာချုပ်နဲ့သဘောတူထားတယ်22နှစ်အရွယ်ရှိတဲ့ Rice က Chelsea မှာ2025ထိစာချုပ်ချုပ်မယ်လို့ဆိုပါတယ်ဆိုတော့ Chelsea ဘက်ကအခု9နှစ်စာချုပ်နဲ့သဘောတူထားပေမဲ့ West Ham ကိုသူတို့အနေနဲ့ပထမအကြိမ်ကန်လန့်မှုကိုတော့ပယ်ချခံထားရတယ်ပေါင်တန်း50 plus အပိုစုချင်းငွေနဲ့ကန်လန့်ခဲ့တာပါ West Ham ဘက်ကတန်း80ထိလိုရှိနေလို့ဒီပြောင်းရွှေ့ကအတိုင်းအတာတစ်ခုထိစောင့်ရအောင်မှာဖြစ်ပါတယ်တခါ Manchester City ကလည်းကလပ်ထဲမှာခြေစွမ်းပြနေတဲ့လူငယ်ကစားမလေး Phil Foden ကိုတက်တန်းတိုးဖို့လုပ်နေပြီဖိုဒန်ကရာသီအစပွဲစဉ်မှာလည်းခြေစွမ်းပြတယ်ဟိုတနေ့က Wolverhampton နဲ့ပွဲမှာလည်းခြေစွမ်းပြသလိုဂျားပွဲမှာလည်းကစားတာလည်းတော်တော်လေးကောင်းပြီးတော့အရန်ခြေစွမ်းပြတဲ့အတွက်
ဖက်ကွာဒီယိုလာကသူ့ကိုတက်တန်းတိုးခြင်းနဲ့သူကအခုမှ2024ထိစာချုပ်တက်တန်းရှိတယ်ကလပ်တစ်ဘက်ကသူ့ကိုနောက်ထပ်တစ်နှစ်နှစ်ဖြစ်တက်တန်းတိုးဖို့ပြင်ဆင်နေတယ်ဆိုတော့ဒါ Phil Foden အတွက်အင်္ဂလန်လက်ရွေးစင်နဲ့တွားခဲ့တဲ့ပွဲမှာဖြစ်ပွားခဲ့တဲ့ဟာတွေကိုတင်မုန်းခါချပြီးတော့အကောင်းဆုံးခြေစွမ်းပြသနေတာပါချိန်ထဲမှာပဲ Manchester City ကခေါ်ယူဖို့ပုံကိုရေးဆိုင်ရာရောသဘောတူညီမှုရထားတဲ့ Ruben Dias ကတနင်္ဂနွေနေ့မှာ Manchester ကိုရောက်လာမှာဖြစ်ပြီးစစ်စစ်မှုပြုလုပ်ပြီးအပိသက်ပြောင်းရွှေ့ဖို့နှီးစပ်နေပြီဖြစ်ပါတယ်ဆိုတော့နောက်ဆုံး report အရ City ဘက်က Benfica ရဲ့နောက်ခံလူ Ruben Dias ကိုယူရိုတန်း80နဲ့သဘောတူညီခဲ့တာပါပေါင်တန်း90ကိုအရင်ပေးရမှာဖြစ်ပြီးတော့အပိုစုကြီးကတော့နောက်ထပ်15တန်းထပ်ပေးရမှာပါဒါ65တန်းပြီးတော့ Otamendi ကို15တန်းအဖြစ်သတ်မှတ်တဲ့အတွက်တောင်စုစုပေါင်းတန်း80ပါဆိုတော့ငွေသားကတော့ပေါင်တန်း90 plus အပိုစုကြီး15တန်းနဲ့ Otamendi ကို15တန်းသတ်မှတ်ပြီးတော့သူတို့ကယူရိုတန်း80နဲ့ဝယ်ယူဖို့သဘောတူညီမှုရရှိခဲ့တာပါတခါ Manchester City ရဲ့နောက်ခံလူ Zinchenko ကိုတော့ Barcelona အသင်းကခေါ်ချင်နေတယ် Barcelona ဘက်ကအခုဘယ်နောက်ခံလူတူကိုလိုချင်တဲ့အချိန် Junior Firpo ကိုထုတ်ပေါ်ဖြစ်တဲ့အတွက်သူ့နေရာမှာအစားထိုးနိုင်မဲ့သူ Zinchenko ကိုခေါ်ချင်တဲ့ Barcelona ဘက်ကဒီ2024ခုနှစ်ထိစာချုပ်ကြံရှိနေတဲ့ Zinchenko ကိုအရခေါ်ယူဖို့ကြိုးပမ်းနေတာပါတစ်ချိန်တည်းမှာပဲ German Club Union Berlin အသင်းက Liverpool ရဲ့ German ဂိုးသမားဖြစ်တဲ့ Karius ကိုခေါ်ဖို့လုပ်နေတယ် Karius က Champions League ပွဲပြီးတဲ့ကသူ Liverpool မှာမဆက်မရှိတော့ဘဲနဲ့အငှားထွက်ကစားနေရကအခုဒီနှစ်နွေရာသီမှာအသင်းထပ်ပြောင်းရဖို့ရှိပါတယ်စောပိုင်းတုန်းက Hertha Berlin နဲ့စကားပြောတယ်ဘာညာပြောခဲ့ပေမဲ့အခုနောက်ပိုင်းမှာပြတ်သွားပြီးတော့အခု Union Berlin နဲ့စကားပြောပြီးတော့အငှားနဲ့ခေါ်ယူဖို့နှီးစပ်နေတာပါချိန်ထဲမှာပဲ Jurgen Klopp ဟာ Borussia Dortmund ရဲ့ American လူငယ်ကစားမ Reina ကိုစိတ်ဝင်စားနေတယ်ဒီကစားမလေးက18နှစ်ပဲရှိတယ်တကယ့်ကို quality အဆင့်တန်းရှိတဲ့ကစားမဖြစ်Jurgen Klopp ကိုတိုင်ယုံကြည်ထားတဲ့အတွက်သူ့ကိုခေါ်ဖို့လုပ်နေတယ်ဒါပေမဲ့အခုလောလောဆယ်မှာတော့မဟုတ်ဘူးအတိုင်းတာတစ်ခုတည်းသူတို့အချိန်ကြီးစောင့်ကြည့်ပြီးရင်တော့သူတို့ကခေါ်ဖို့အဆင့်ရှိတယ်လို့ဆိုပါတယ်လီဗာပူးကသူတို့ရဲ့ကွင်းလယ်ကစားမ Harry Wilson ကိုရောင်းတော့မယ်စောပိုင်းတုန်းကတော့ယူရိုတန်း20ထိဈေးသတ်မှတ်ထားပေမဲ့သူ့ကိုတန်း20ထိပေးခြင်းနဲ့ကလပ်မရှိတဲ့ခါကျတော့15တန်းထိဈေးချလိုက်တယ်ဆိုတော့အဲ့ဒီမှာဘန်လီသင်းကဝင်လာပြီးတော့ Harry Wilson ကိုခေါ်ဖို့ကြိုးပမ်းနေတယ်လီဗာပူးဘက်ကတော့ရောင်းချဖို့လည်းပြင်ဆင်တာပါနောက် Real Madrid အသင်းကနွေရာသီမှာကစားမမခေါ်ပေမဲ့လာမယ့်ရာသီမှာခေါ်မဲ့ကစားမတွေက Rams အသင်းရဲ့လူငယ်ကွင်းလယ်ကစားမ Camavinga က Madrid ကိုပြောင်းဖို့စိတ်အားထက်သန်နေပြီးလာမယ့်ရာသီမှာ Real ကိုပဲပြောင်းရွှေ့မယ်လို့ဆိုပါတယ်သူက2021မှာသူ့ရဲ့ကလပ်ကနေထွက်ပြီးတော့ Real ကိုပြောင်းရွှေ့ဖို့နဲ့ဇီဒန်ဘက်ကလည်းသူ့ကိုခေါ်ယူဖို့ဆက်သွယ်မှုတွေပြုလုပ်ထားတယ်လို့ဆိုပါတယ်တခါ Arsenal အသင်းကလည်းလီယွန်ရဲ့ကွင်းလယ်ကစားမ Hassan Aouar ကိုဒုတိယအကြိမ်ကန်လန်းမှုကထပ်ပြီးပယ်ချခံရတယ်ပထမအကြိမ်ကန်လန်းတာတော့ကပေါင်တန်း30နဲ့ကန်လန်းနဲ့သူတို့ပယ်ချတယ်ဒုတိယအချိန်မှာ33.5တန်းနဲ့ထပ်ပြီးကန်လန်းတယ်ဒါလည်းပယ်ချတယ်အခုတတိယအချိန်36တန်းနဲ့38တန်းကြားကန်လန်းဖို့ပြင်ဆင်နေတယ်လီယွန်ဘက်ကတောင်းဆိုထားတာကပေါင်46တန်းရရင်ရောင်းမယ်လို့ပြောထားတာဆိုတော့သူတို့ကြားမှာ8တန်းနဲ့10တန်းလောက်ကွာနေတယ်ဒါပေမဲ့ Arsenal ဘက်ကဒီပြောင်းရွှေ့ကိုအဆုံးသတ်နိုင်မယ်ဝယ်ယူနိုင်လိမ့်မယ်လို့ယုံကြည်မှုအပြည့်ရှိနေပါတယ်တခါ Arsenal အသင်းရဲ့ဒီတိုက်စစ်မှုအသင်းကောင်းဆောင် Aubameyang ကစာချုပ်သက်တမ်းမချုပ်ဆိုခင်မှာကလပ်တင်းကနေထွက်ခွာဖို့အရန်နီးစပ်ခဲ့တယ်လို့ဆိုတဲ့သူ့ကိုဥရောပထိပ်တန်းကလပ်ကြီးတွေအထူးသဖြင့်ဘာစီလိုနာတို့ Juventus တို့အသင်းတွေခေါ်နေတဲ့ကြားတွေကအသင်းပြောင်းဖို့စဉ်းစားထားပေမဲ့နီးပြ Mikel Arteta နဲ့စကားပြောဆိုအပြီးမှာသူ့ရဲ့ဆုံးဖြတ်ချက်တွေပြင်သွားခဲ့ပြီးမြောက်လန်ဒန်ကလပ်မှာတက်တန်းတူဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုပါတယ်အဘာမီယန်ကိုယ်တိုင်က2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်လို့အာဆနယ်အသင်းကသူ့ကိုတပတ်ပေါင်2သိန်းခွဲကနေ3သိန်း9000ခွဲအထိရှိမဲ့3နှစ်တက်တန်းတို့စာချုပ်နဲ့ချုပ်ဆိုပြီးသဘောတူညီမှုရရှိခဲ့တာလည်းဖြစ်ပါတယ်အခုနွေရာသီမှာစပါးကကစားမသစ်တွေကိုတောက်လျှောက်ခွန်နေတဲ့အချိန်သူတို့အနေနဲ့နောက်ထပ်ကစားမတစ်တွေကိုခေါ်ယူဖို့မျှော်လင့်နေသေးတယ်လို့ဆိုတယ်ဗျစပါးဘက်ကအခုနေရာဒီတစ်ချောင်းလုံးမှာကစားမတွေတောက်လျှောက်ခေါ်ဖို့ကြိုးပမ်းနေတာပါအခုဒီပြင်ဒီ Ryan Sessegnon တို့ Serge Aurier တို့ Juan Foyth တို့လိုအပ်တဲ့ကစားမတွေကိုသူတို့ပြန်ရောင်းဖို့လုပ်နေတယ်ဒါပေမဲ့ Jose Mourinho နေတဲ့ကစားမတစ်တွေကိုဆက်ခေါ်သွားဖို့ဈေးကွက်တွင်းမှာသူတို့ဆက်ရှိနေသေးတယ်ဆိုတဲ့အကြောင်းပြောခဲ့တာပါစပါးရဲ့နောက်ခံလူ Aurier ကိုတော့ AC Milan အသင်းကခေါ်ဖို့လုပ်နေတယ် AC Milan အသင်းကအစောပိုင်းတည်းကသူ့ကိုစောင့်ကြည့်နေတာပါ Tottenham Hotspur နဲ့သူတို့ကြားမှာသဘောတူညီမှုမရဘူးစပါးဘက်ကအဲ့တုန်းကတောင်းထားတာကတန်း20 AC Milan က73တန်းပဲပေးလို့သဘောတူညီမှုမရဘူးအခုဈေးကွက်ပိတ်ခံဒီမှာ AC Milan ကဒုတိယအကြိမ်ထပ်ပြီးကမ်းလှမ်းလာတယ်ဒီဒီချိန်မှာတော့ AC Milan က15တန်းလောက်ထိပေးပြီးတော့ကမ်းလှမ်းပို့ရှိတယ်ဆိုပြီးတော့ report တွေမှာတော့ဖော်ပြထားပါတယ်နောက်တစ်ခုကအခု Premier League Club Wolverhampton အသင်းက Juventus ကနေထွက်ခွာခွင့်ရထားတဲ့ကွင်းလယ်ကစားမကြီး Sami Khedira ကိုခေါ်ဖို့လုပ်နေတယ် Khedira ကအခု33နှစ်ရှိပြီ Juventus နဲ့သူနဲ့ကြားမှာလက်ကျန်စာချုပ်ကိုဖျက်သိမ်းပြီးတော့သူ့ကိုလည်းထွက်
ခွာခွင့်ပေးလိုက်ပြီဆိုတော့ Wolverhampton အသင်းကစိတ်ဝင်စားတယ်အထူးသဖြင့်အတွေ့အကြုံရှိတဲ့ကွင်းလယ်ပိုင်းကိုသူတို့အနေနဲ့လိုအပ်တဲ့ကြောင့်ဆာမီခတီယာကိုခေါ်ချင်တယ်လို့ဖော်ပြထားပါတယ်ဒီကစားမကပြောင်းရွှေ့ကြီးအလွတ်နဲ့ရနိုင်မှာဖြစ်ပေမဲ့လောက်ခလာစာကတော့အနည်းဆုံးပေါင်9တန်းနဲ့6တန်းလောက်သူ့ကိုပေးရဖို့ရှိတာပါဒါ Wolverhampton ဘက်ကသူတို့ကိုပေးနိုင်မလားဆိုတာတော့မသိကြပါပဲဒီအလွတ်ပြောင်းရွှေ့ကြီးနဲ့ရနိုင်မဲ့သူကိုစိတ်ဝင်စားနေတာပါဒီ Leicester ရဲ့နီးပြ Brendan Rodgers ကနောက်ခံလူ Johnny Evans ကိုတက်တန်းတိုးဖို့လုပ်နေတယ် Evans ကအခုလောလောဆယ်မှာဒီ2021ခုနှစ်မှာစာချုပ်တက်တန်းကုံဆုံးမယ်ကုံဆုံးမှာဖြစ်တဲ့ကြောင့်သူ့ကိုတက်တန်းတိုးဖို့လုပ်နေတယ်ဒီကြားထဲမှာ Leicester ကအခြားနောက်ခံလူတွေကိုလည်းခေါ်ဖို့စိတ်ဝင်စားနေတဲ့အချိန် Johnny Evans ကိုအသင်းမှာဆက်ထားဖို့ Brendan Rodgers ကိုယ်တိုင်ကဒီ club အသင်းကိုတောင်းဆိုပြီးတော့တက်တန်းတိုးဖို့ပြင်ဆင်နေရတယ်ဖြစ်ပါတယ်တခါဒီလက်ရှိနေထားရ Bayern Munich အသင်းနေနဲ့သူတို့ရဲ့နောက်ခံလူအာလဘာရဲ့စာချုပ်ကိစ္စနှောင့်နှေးမှုကိုစိတ်ပြက်လျက်ရှိနေတယ်လို့အသင်းတာဝန်ရှိသူတွေကထုတ်ဖော်ပြောကြားလာတယ်နီးပြ Hansi Flick ကိုယ်တိုင်ကအာလဘာကိုအသင်းမှာဆက်နေဖို့သူတိုက်တွန်းမှုတွေပြုလုပ်ထားတယ်ဒါပေမဲ့ Bayern Munich ပေးထားတဲ့လစာကိုအာလဘာကလက်မခံနိုင်တဲ့အနေအထားဖြစ်နေတယ်သူ့ကို PSG တို့ Manchester City တို့နောက်ဆုံး Manchester United ပါခေါ်ဖို့စိတ်ဝင်စားနေပေမဲ့အာလဘာကိုယ်တိုင်က Bayern မှာဆက်နေခြင်းနဲ့ဒါပေမဲ့ Bayern ဘက်ကသူတောင်းဆိုထားတဲ့လောက်ခလာစာတန်း20ပေးမှပဲလက်မှတ်ထိုးမယ်တက်တန်းတိုးမယ်လို့ပြောထားတယ်ဆိုတော့ Man City ဘက်ကသူ့ရဲ့အခြေအနေကိုစောင့်ကြည့်နေသလိုကစားမရဲ့ agent ဖြစ်သူကလည်းသူ့ရဲ့ကစားမကဘယ်ကလပ်တင်းမှာကစားကိုရနိုင်မလဲဘယ်ကလပ်ကရောသူတို့တောင်းဆိုထားတဲ့လောက်ခလာစာကိုပေးချေနိုင်မလဲဆိုတဲ့အနေအထားကို agent ဖြစ်သူကစုံစမ်းပြီးတော့အသင်းသစ်ကိုရှာဖွေနေတယ်အဲ့ထက်မှာ Manchester United လည်းပါတယ် Man City အပြင် PSG 3သင်းပါတယ်ဗျ David Alaba ကိုခေါ်ချင်တဲ့ကလပ်ထီထဲမှာဒီ3သင်းအတွက်အခွင့်အရေးရှိနေသလိုBayern Munich ကတော့မန်ဝဲနော်ယာအတိုင်းသူ့ကိုလည်းဆက်ပြီးတော့တက်တန်းတိုးနိုင်လိမ့်မယ်လို့ဆိုတယ်တခါအခုပြင်သစ်နိုင်ငံ Paris မြို့မှာတော့ French Open လို့ခေါ်တဲ့မြေဈေးတက်နစ်ပြိုင်ပွဲရဲ့ Grand Slam ပြိုင်ပွဲကြီးစပါပြီမူလကမေလနောက်ဆုံးပတ်ကနေဇွန်လပထမပတ်တွင်မှာပုံမှန်ကျင်းပလေရှိတာပါဆိုတော့2020ခုနှစ်ရဲ့ French Open မြေဈေးတက်နစ်ပြိုင်ပွဲပေါ့ဒီကလစ်ကိုမှာကျင်းပမဲ့ပွဲမှာနမဲကျော်တက်နစ်သမားတွေအများကြီးပါကြမယ်အမျိုးသားဘက်မှာတော့နမဲကြီး Roger Federer ကလွဲပြီးတော့တစ်ဖက်မှာဒီ Rafael Nadal တို့ Novak Djokovic တို့ပါမယ် Djokovic ကလက်ရှိ CD နံပါတ်1ကမ္ဘာနံပါတ်1နဲ့ဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီး Rafael Nadal ကတော့သူ့ရဲ့ချန်ပီယံဘွဲ့ကိုထပ်ပြီးကာကွယ်ရမှာလည်းဖြစ်ပါတယ်ဒါအပြင်ပူပူနွေးနွေးချန်ပီယံဖြစ်ထားတဲ့ US Open ရဲ့ချန်ပီယံ Dominic Thiem က seeding 3နေရာနဲ့ဝင်ပြိုင်မှာဖြစ်ပါတယ်အမျိုးသမီးဘက်မှာတော့ US Open Champion Naomi Osaka ကဒီပြိုင်ပွဲကနေနှုတ်ထွက်သွားတဲ့ကြောင့် Simona Halep က seeding 1နဲ့ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ဒါကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့ season ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်နော်